တာနူလေသမားတွေနဲ့ဥယျာဉ်ခြံမြေပန်ရှင်တွေရဲ့အကျိုးစီးပွားနဲ့အခွင့်အရေးတွေကိုကာကွယ်ဖို့တာနူလေသမားများတမကကိုဖွဲ့စည်းလိုက်ကြပါဗိမျိုးနယ်မှာအရင်ကတာနူလေသမားများတမကရှိခဲ့ပေမဲ့လောက်ဆောင်မှုအားနည်းရာကြောင့်ခုလိုတည်ပြန်လဲဖွဲ့စည်းလိုက်ကြပါဒီလေသမားရဲ့တမကရဲ့ပေါ်ပေါက်ချင်းစီကျွန်တော်တို့လေသမားတွေဟာဟိုသာစုစည်းမှုမရှိဘဲနဲ့ကိုလူရင်ချက်ကိုတောက်ဆူလဲလဲမရဘူးတောက်
ကျွန်တော်တမကပေါ်ပေါက်ချင်းသည်ကျွန်တော်တို့ရဲ့လက်သမားအတွက်အားစေတစ်ခွက်လည်းဖြစ်ပါတယ်။မြန်မာလုပ်ငန်းမှတစဉ်ကျေးလက်ဒေတာကောင်ထုတ်လုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့နဲ့တာနူလက်သမားတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးတဲ့ဥပဒေတွေပြဌာန်းနိုင်ရန်ရည်ရွယ်ပြီးဖွဲ့စည်းခဲ့တာပါ။အသေးပေါ်စီလိုက်တဲ့ဒီတမကဟာလက်သေးမြေသိမ်းပြဿနာတုံးခုကိုသက်ဆိုင်ရာဌာနအသီးသ
ตอนนี้ก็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 ตอนนี้
တော့ဒီကနေ့ကျွန်တော်တို့ရဲ့အဓိကရွေးချယ်ချက်တဲ့တန်နူလဲသမားများတမကအဖွဲ့ကိုပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့ကအဖွဲ့ဝင်39ခုနဲ့စတင်ဖွဲ့စည်းခဲ့တာပါ ဩဂလာစရနေ့မှာတော့စန္ဒဝတ်ကြီးရွာအုပ်စုကျွဲကူလမ်းမကြီးဘေးမှာရှိတဲ့ရန္နာရက်ကွက်မှာစိုင်းမုတ်တင်အခမ်းအနားနဲ့ရုံးခန်းဖွင့်လှစ်တဲ့အခမ်းအနားကိုပြုလုပ်ခဲ့တာဖြစ်ပါရှင်